Tamay make over. Tamay the long captain at 10 Balasa. Tamay Japan at lower Kanaka than 10 Gavana. There you go, Eddie Gavana, but Peter less. Color captain at the Hello, sir. Yeah, eh? Yeah, club ka na tara. Thamo talong club thama mjek club khana khana taya ra achaung yin ga di club jaung phit ta ba lo so shin thamo talong chat phot twat di club ka ku yin pe ya da di ya tattu ya ba mai de lo khaw ba le di club le le pe lai yin ya ba bi di ya di club leပေါ့အဲ့တော့ကျွန်တော်ဒီကောင်ကိုthamoခလုတ်တက်ပြဿနာဘယ်လိုဖြေရှင်းရမလဲဆိုတော့ဒီခလုတ်လေးကိုလှေးပေးတာပဲဖြစ်ဖြစ်ဒါမှမဟုတ်ဒီအထက်ကဒီမှာတန်လိုက်လေးပါတယ်ဗျဒီပဲမက်တန်လိုက်သေးမှာဒီသမန်တလုံးချက်တော့မယ်ဆိုလို့ရှိရင်ဒီကောင်ကကူညီပေးရတာပေါ့ဒီခလုတ်လေးကဒီခလုတ်လေးကတမင်းချက်တော့မယ်ဆိုရင်ဒီကောင်ကဒီတန်လိုက်လေးကဒီမျိုးထောက်ထားဒီကောင်အပူများလာပြီဆိုလို့ရှိရင်မရေးရပါတယ်မရှိတော့ဘူးတမင်ဟိုတမင်ကြက်တော့မယ်ဆိုလို့ရှိရင်ဒီကအပူတွေများလာလို့ရှိရင်ဒီကောင်က automatic ဒီကောင်ဖြတ်ချရခွာချပေးတာပေါ့ဒီကပြဿနာကဒီကောင်ဒီခလုတ်ပြဿနာတက်တာပေါ့နော်တမင်မကြက်တဲ့ခလုတ်တက်တဲ့ပြဿနာအဲ့တော့ကျွန်တော်ဒီကောင်ကိုဘယ်လိုပြန်ဖြည့်ရှင်းမလဲဆိုတော့ဖွင့်ကြည့်လိုက်အောင်ဒီကောင်ဖြောက်လိုက်လုတ်ချလုတ်ပြီးရင်ဒီမှာဒီကောင်လေးပေါ့ဒီစီသေးတယ်ဗျလေးကိုဖြောက်လိုက်ဒီခလုတ်လေးပေါ့ဒီခလုတ်ဖြောက်လိုက်ခလုတ်ဒီမောင်းဒါမောင်းတယ်ဒါစမောင်းကိုတွေးထားတယ်ဒီခလုတ်လေးပါဒါပိုင်မီတတ်တုနဲ့လောက်ထားတယ်မျိုးဒီခလုတ်လေးကိုလှည့်ပေးလိုက်ရင်ရတယ်ဒါမှမဟုတ်ကျွန်တော်တို့ဒီကောင်လေးခလုတ်တွေပါတယ်ဝေမရဘူးပြဿနာတွေဖြေချင်းရတော့မယ်ဆိုခလုတ်တွေပါတယ်ဝေလို့မရဘူးဒီဝေတဲ့ပစ္စည်းတွေကလည်းတရက်ဝက်လာတဲ့ပစ္စည်းတွေကလည်း quality မကောင်းဆိုတော့တရက်ဝက်လာတဲ့ပစ္စည်းတွေက quality မကောင်းဘူးပြအဲ့ဒါဘာဖြစ်လို့ဘာလို့ရလဲဆိုတော့တရက်ဝက်လာတဲ့ပစ္စည်းတွေက10လုံးလောက်မှ9လုံး6လုံး9လုံးလောက်လုံးဝမကောင်းတဲ့ပစ္စည်းတွေများတယ်အဲဒါကျွန်တော်ဒီထိုင်းကပစ္စည်းတွေပဲအဓိကဝယ်ပြီးတော့30ရှင်တယ်ဒီထိုင်းကပစ္စည်းတွေပါတယ်ဝယ်မရဘူးဆိုလို့ရှိရင်ဒီကောင်လေးကိုကြံဖန်ပြီးတော့ဖြည့်ချင်းပေးရတာပေါ့အဲဒါကျွန်တော်ဘာလုပ်ပေးရမလဲဆိုတော့ဒီကောင်ဒီမှာတန်လိုက်လေးပါတယ်ညတန်လိုက်ဒီတန်လိုက်လေးကတော့ဆွေးချတာတဲ့သမီးဟိုအသေးမှရေးရပါတယ်မရှိတော့ဘူးသမီးကိုကြက်တော့မယ်ဆိုလို့ရှိရင်ဒီကောင်မောင်းတန်လင်းတွေးထားတဲ့ကောင်ဒီကောင် automatic ဒီကောင်အပူတွေပါတယ်များလာလို့ရှိရင်ဒီ spring နဲ့ထောက်ထားတော့ spring နဲ့ထောက်ထားပြီးတော့ဒီအပူတွေများလာပြီးသမီးကိုကြက်တော့မယ်ဆိုရင်ဒီကောင်လေးကအမျိုးခွာချပြခွတ်နေတယ်ခွာချပြလိုက်အဲ့တော့ spring ကိုအဓိကဖြည့်ချင်းပေးရတော့ spring လေးကိုနည်းနည်းဆွဲဆန်လိုက်ပါဒါကြီးလည်းဆွဲမဆန်နိုင်တော့ဘာလဲဆိုလို့ရှိရင်
我虽然没有忙，他没有打干没有啊，他没有的，没这边的，因为偏没下边的那口里边的，哎咯，你虽然来，那边你吃几不，也比说路线他来，这个路没压的，我说你虽然来，三米路线吃几，那卡东个路线了，这家没听到。အဆင်ပြေသွားတာတရှိတယ်အဲ့တော့ဒီ spring လေးကိုဆွဲဆန်းလိုက်ပါတကယ်လို့ဆွဲလို့မဆွဲဆန်းရင်တော့ဒီခလုတ်တွေပဲအသက်လေတော့မယ်ဆိုလို့ရှိရင်ထိုင်းကလာတဲ့ပစ္စည်းပဲလို့ပြောပြီးတော့တုံးလိုက်တာပေါ့ခေါင်းကတရက်ကလာတဲ့ပစ္စည်းတွေက10ခုလောက်မှာ3ခုလောက်ကလုံးဝစိတ်ချမရတဲ့အတွက်ကြောင့်ထိုင်းကပစ္စည်းကိုမရမချင်းစောင့်နေမယ်ဆိုလို့ရှိရင်ဒီ spring လေးကိုလည်းဆွဲဆန်းပြီးတော့အဲ့လိုမျိုးလုပ်ကြည့်ပါတစ်ခါဆွဲဆန်းကြည့်ချက်ကြည့်လို့မရဘူးဆိုလို့ရှိရင်နောက်နေ့ဆွဲဆန်းကြည့်အဲ့မှာနှစ်ခါသုံးခါအဲ့လိုလုပ်ကြည့်ချိန်ပြီးလို့ရှိရင်ရပြီဆိုထားလိုက်တော့အဲ့ဒါဆက်ပြီးတော့လောရတဲ့အဆင်ပြေသွားတဲ့ဟာလည်းရှိရဗျအဲ့တော့ကျွန်တော်ဒီကောင်လေးကိုပြန်လုံးလိုက်ပါမယ်ဒီအတိတ်ကဒီခလုတ်လေးပါပဲခလုတ်လေးထိလိုက်ရပြီကျွန်တော်ပြန်တက်မယ်ရရမယ်ဆိုလို့ရှိရင်ဒီကောင်လေးကိုအန်ကွန်ဝင်ကြလေးပြန်ချပြရအောင်ဒီကောင်လေးနေရာလေးကိုနေရာကိုပြန်ချပေးရအဲ့လိုဒီကောင်လေးကိုလောင်းလို့ပလာလေးနဲ့ပြန်ပြီးတော့ဖပေးလိုက်စပရင်ကိုဆွဲဆန်းလိုက်ခါမလေးတတိထားတော့ဒါအရေးဆွဲဆန်းမနေနဲ့တို့ကြတိုးတဲ့သူ့ဆန်မဆန်းရင်းနဲ့မောင်းနေပြန်မတက်ပင်နေမှာဖြစ်နေမောင်းနေမှာမကြဘူးပြန်နေဒီကောင်လေးကိုပြန်ပြီးတော့ဒီမှာဒီချမ်းကျင်းနော်ဒီမှာသူ့မှာပါတယ်အဲ့ဒီကိုနည်းနည်းပြန်ပြီးတော့ကားပြလိုက်ရတယ်အနေတော်လေးပေါ့ဒီမတက်ဘူးဒီခလုတ်လေးပေါ့လေးပေးလိုက်ရပြီနော်ဒီမှာမတူနေတဲ့ဒီမောင်းတန်လေးကိုဒီကောင်နဲ့ကူညီပေးတာဒီခလုတ်လေးအထင်းမှတန်လိုက်ပါတယ်ဒီတန်လက်လေးကပူကန်ပြီးတော့ဆွေးချပေးတာဒီဆွေးချလိုက်တော့ဒီထမင်းပြန်ရေမရှိတော့ဘူးထမင်းကိုကြက်တော့မယ်ဆိုလို့ရှိရင်ဒီကောင်လေးကပြန်ပြီးတော့ခွာချပေးတာပေါ့အဲ့လိုမျိုးအဲ့လိုမျိုးထမင်းကြက်တော့မယ်ဆိုလို့ရေမရှိတော့ဘူးဆိုလို့ရှိရင်ဒီကောင်ခွာချပေးတာခါအဲ့လိုကျွန်တော်ပြန်လုံးလိုက်မယ် You want to add to Slowly, baby.
Okay.